တော်ပြန်ခလေးလေးဒါတုံးဝဲဘတ်ချော့ဒီဆင်းတာဗျာကျွန်တော်ခုမှလွှင့်ပြီးတာချားမအောင်လွှင့်နေလို့မလွှင့်တာဗျာဒါနောက်ဆုံးမှာဘတ်ချော့3ကိုသူတတရပွဲပါနိုင်တဲ့လူဘူးနိုင်တဲ့လူ၄တင်းနဲ့ရောက်မှာဗျာကောင်းပါပြီဗျာသုံးပွဲဘတ်ချော့3ကိုတယောက်တပွဲနိုင်တာလေဗျာဟောင်းလေးလေမချော့တီးပါဗျာနိုင်နေကောင်ကတော့၄သိန်းနဲ့ရောက်မှာဗျာစင်မီတက်မှာဗျစင်မီဖိုင်နဲ့တက်မှာနိုင်ရဲ့တင်နင်းပြီဟုတ်လားမဟုတ်ဘူးလေလက်ဆဲဘင်းမှာလက်ဆဲဘင်းဖြစ်နေပါ යි 10 မှတ်9မှတ်ပါဗျဂျိုအင်းက10မှတ်ကလေးလေးတော်တယ်9မှတ်ဝင်ကျော်ကြီးတို့ကကိုကလားလေးတို့နဲ့တွေ့မှာပါဗျာကျော်ကြီးတို့ကတက်ပါတယ်ဗျာကိုကလားလေးတို့နဲ့နိုင်တဲ့တန်းက၄တန်းသမီးတွေရောက်ပါဗျာအာဂျွင်းကောင်းတယ်ကွာဂျွင်းကောင်းတယ်ဂျွင်းကောင်းပါတယ်ဗျာအဲ့လိုနော်ဒီကတော့၃ပွဲဆင်းလာတာဗျာဒါနောက်ဆုံးပွဲတင်ပါအေးဝါမှာ၈မှတ်၁၁မှတ်ပါကိုမဆက်တက်မှတ်ပါဗျာတော်တင်တို့ကိုမဂျွန်ကိုနဲ့ကစွန်ကတော့ဆက်တက်မှတ်ပါပွဲတင်လာတယ်ဗျာကြည့်ကောင်းတယ်ဟမ်အကွန်ဟိုနားပါလေနှော့တာမင်းကယူသွားတော်မူစင်မီယူမရောက်သေးပါဘူးဗျာကျော်ယူကဟုတ်တယ်ကိုမိုးကြီးကျွန်တော်မင်းသားယူနဲ့တွေ့မှာဗျကျွန်တော်မင်းသားကြီးနဲ့တွေ့မှာလားလေဟုတ်တယ်လို့ထူထောင်းခါမှာကျွန်တော်တို့ပေါ့ကိုနေကကောင်ဆန်းထူထောင်းသွားပြီအခုမင်းသားကြီးထူထောင်းမှာအေးမိလေတော်ရောက်တယ်ကြည့်ပါတော့တော်ရောက်တယ်ဟာဟာလာလာတော်ရောက်ဆရာလေးတို့ရောကျွန်တော်နဲ့ကစားရမှာဗျပူဇော်ဟင်းကြီးဆရာလေးတို့ကတက်တယ်ကျွန်တော်တို့နဲ့ကစားရမှာဗျအားတဲ့ဆရာလေးမင်းသားကြီးကိုကျွန်တော်တို့နဲ့ကစားမှာကျွန်တော်တို့အနိုင်ကျင့်မဲ့သဘောတရားရှိရဲ့ဗျမင်းသားကြီးမပါရင်တော့ကျွန်တော်ကလည်းစော်မှာပဲဗျာလေးတို့တက်ပါလေဗျာ၈သိန်းထဲမှာကျွန်တော်တို့နဲ့အတူတူပဲကျွန်တော်တို့နဲ့ထပ်လို့ကျွန်တော်တို့နိုင်ပါပါဗျာသူတို့ကအများကြီးတားလေဗျာကြံ၄သိန်းနဲ့ရောက်မှာဗျာနော်ကိုစော်ဟင်လာဝါ
အာမှတ်တူပွားပါဗျာတရေမဟုတ်ပါဘူးဗျာကျွန်တော်တရေက33နဲ့ပဲပါတာတရေက33နဲ့မှကျွန်တော်ရှင်နောက်ထင်းနဲ့ပါတာကျွန်တော်တို့ကနှစ်နေထဲမှာတရေမပါဘူးဗျာတရေကဟိုဟာတို့နဲ့ရက်ပြစ်တို့ကတော့လုံးနဲ့ပါတော်သူကြီးဟုတ်ကဲ့ပြီးအောင်ခတ်ပါဗျာကိုကြီးဒီဝဲပြီးကျွန်တော်ဝဲပြီးရင်နောက်တစ်ဝဲပဲလीပိုကလားလေးတွေဝဲပဲကြံတော့ပါနောက်ဝဲတွေရှိသေးတဲ့ကိုနတ်မောက်ကြောင်းသားလေးဒီပြည်တွေးရေနောက်ဝဲရှိရဲ့ဒီအတွင်းတော်တဲ့ကလေးလေးဂျုံကိုကစုံကတော့နိုင်လို့ချင်းစင်ပြီးခိုင်နေရောက်ပါပါဗျာစင်ပြီးခိုင်နေရောက်ပါပါဥပမာလဲ3ယောက်တွဲရတော့ National ပြိုင်ပွဲတွေပြိုင်နေဗျာဟိုဘက်ဟုတ်ကဲ့ဝါပါလဲကျွန်တော်ကတော့မကြီးပါဗျာဟေးကတ်လို့ဝါကြီးဥပမာလဲ nation နဲ့ပြိုင်ပွဲကလဲအသေးအံမိုင်းနဲ့អော်ကြီးကစားနေဗျာឈုံးတော့ဒီအဲ့ဘက်မှာလဲညရာတို့နေတာကောင်းနေဝါဟိုးကောင်းတော့ကောင်းနေဗျာတော်ပြန်ကလေးလေးယုံနေဒီဘက်နိုင်မှာစင်ပြီးဖိုင်နေရောက်မှာဟိုဘက်ကကစုံနဲ့ကစုံတို့အမှတ်တားကြီးကနေအမှတ်ပြန်ပြီးအောက်ကြွားပြီဗျာဘောင်းလိုက်ကွာအေးရှိပဲဟေးဟေးဟုတ်လားဟုတ်လားနိုင်ငါးသိန်းချိုးရင်နှစ်သိန်းအမီလို့သိတယ်မှာအော်နိုင်ငါးသိန်းချိုးရင်နှစ်သိန်းကလေးလေးကိုသူကြမယ်ကလေးလေးတော်တယ်သူကြရတယ်ဗျာဟုတ်တူးရောက်သွားပါ ਈ ဟုတ်တူးပါကျူးမရှိပါဘူးဗျာအတူတက်ပြီတဲ့တော့ရှစ်သိန်းနဲ့ပဲရှိရဲ့ကျော်မျိုးအောင်လို့တတ်တယ်ကိုကလားလေးကျွန်တော်တို့ဒီနှစ်တင်းတတ်ထားတာဒီနှစ်ချုံးတဲ့တင်း၄တင်းပဲကြံပါဗျ၄တင်းထဲမှာလောလောဆယ်တတ်သွားတာတော့အစော၄တင်းထဲမှာတတ်သွားတာငကြဲစပလိန်ကပလူသူတို့တော့တတ်သွားကြီးကစင်ကြီးဖိုင်နဲ့၄တင်းနဲ့ရောက်သွားကြီးကပလူတို့ကခတ်ပြီးတက်သွားပါ ਈ ဘယ်လေးတို့ပြုတ်သွားပါတယ်ကျွန်တော်တော်မှ6ဟိုပါ5လီခွဲဆွဲတယ်ပြီ38ဘေးလို့ငကြဲဟိုကဘယ်လေးတို့ဘက်ကဘယ်လေးနဲ့မဲလေးဘက်ကတော့ဆွဲတာကျွန်တော်တော်ပါသွားတယ်5လီက5လီရဲ့ခောက်ချိုး1လီရဲ့ဘောင်း6လီအားကြောင့်စပလိန်တို့ငကြဲတို့ကတက်သွားပါတယ်ဗျာဟောတယ်သူတို့အတင်းကတော့တက်ထားတယ်ဗျာအခုကဟိုဒီဘွဲမဆုံးရင်နောက်တစ်ဘွဲကဖော်ပြီးဘယ်လိုလဲတောက်ဟောဒါပဲပါနော်သပ်ပလိန်တို့ပါနော်ဟုတ်သပ်ပလိန်တို့အဲ့အဲ့တင်းမဲ့ရှိသေးကျွန်တော်က3ဘွဲမြောက်ဆိုဟောလိုက်ပါဟောလိုက်ရပါပြီဟောလိုက်ပါဟောဖတ်လိုက်ပါတမန်တော်ဟောဟိုကိုမင်းချက်သူကပလူကိုတတ်သွားပါ ਈ တော်သူစားဖို့ခန်းလိုက်ရတော့သူတို့တွဲပဲရှိတာเออหมาเลจ้ามันหัวกูล่วนไปเนี่ยลิฉันเปลี่ยนเฉยไปได้อ่ะฉันออกเอาแท้มาเปลี่ยนเฉยเฉยไปได้ดิဟုတ်ဘူးဟုတ်တော့ပါအမှတ်ကကျူဆင်းလို့မရဘူးအမှတ်ကဒီဘွဲကတော့အသေးအံ3ဘွဲဆင်းထားတာဗျာတယောက်တစ်ဘွဲစီတရေကြရဲ့အခုကလည်းနောက်ဆုံးဘချော့တတိမှာဟုတ်တော့ထားတယ်ဗျာရေးတက်ကလည်း National ကွင်းမှာမရှိဘူးဗျာခြေသာကွင်းမှာပဲရှိခြေသာကွင်းမှာပဲရှိရဲ့ဗျာပွိုင်းဟုတ်ဖြစ်သွားပြီဂျုံကြီးတို့ကပွိုင်းတော်တယ်ကလေးလေးကဟုတ်ကျစားဘက်ကကောင်းဟုတ်ပွိုင်းပါဗျာ
ကလေးလေးရှုံးသွားပါလေဂျုံဘူတို့တက်သွားပါလေဗျာ